VOA TV သတင်းတော်အစီအစဉ်ကိုမြို့တော်ဝါရှင်တန်ကနေပြီးတော့တရားထုတ်လင်းပေးနေပါတယ်ရှင်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတာတစ်နှစ်ကြာခဲ့ပြီးတော့နိုင်ငံရေးဖိနှိပ်မှုတွေတင်းတင်းကြပ်ကြပ်ကန့်သတ်နေတဲ့ကြားမှာပဲစစ်အုပ်ချုပ်ရေးကိုဆန့်ကျင်တဲ့လှုပ်ရှားမှုတွေဟာလည်းနီလန်းပေါင်းစုံနဲ့ဆက်ပြီးတော့ရှိနေပါတယ်။စစ်တပ်ရဲ့ဖမ်းဆီးနှိပ်စက်တပ်ဖြတ်မှုတွေကြားမှာထွက်ပြေးလွတ်မြောက်လာသူတွေဟာမြန်မာပြည်မှာဒီမိုကရေစီအစိုးရတည်းပြန်ပြီးတော့ပေါ်ပေါက်လာဖို့ပေကင်းလုံခြုံရေးနေရာတွေကနေဆက်ပြီးတော့လှုပ်ဆောင်နေကြတဲ့အကြောင်း AP သတင်းဆောင်မတပုတ်ကိုမိုက်အသံစင်ပြောပြပေးပါရှင်။2021ဖေဖော်ဝါရီလတည်းနဲ့စစ်တပ်ကအာဏာသိမ်းလိုက်ပြီးတဲ့နောက်ပိုင်းမှာအာဏာရှင်ဆန့်ကျင်တက်ကြွလှုပ်ရှားမှုတွေကိုမတ်တင်စာရှင်လဲကြီးကဦးဆောင်ပြီးလုပ်ခဲ့ပါတယ်။အခုတော့မြန်မာပြည်ပြင်ပနေရာတစ်ခုမှာပုံရှောင်နေထိုင်ရင်းနဲ့အာဏာသိမ်းတဲ့နေကသူ့ရဲ့ခံစားချက်အကြောင်းကိုပြန်ပြီးတော့ပြောပြပါသေးတယ်။ The bloodshed, the resistance, all sort of thing. I can တော်လိုက်လှုပ်ရင်းနဲ့တွေးမိကြတဲ့ဖြစ်ရတွေကိုတွေးမိရင်စိတ်ပင်ပန်းမိပါတယ်။ဒါကကျွန်မမှတ်မိတဲ့အဲ့နေကကျွန်မရဲ့ခံစားချက်ပါလို့သူကပြောတာပါ။2021ဖေဖော်ဝါရီလစစ်တပ်ကအာဏာသိမ်းလိုက်ပြီးတဲ့နောက်ပိုင်းနိုင်ငံတော်ကလူများစန့်ကျင်ဆန္ဒပြပွဲတွေမှာမတ်တင်စာရှင်လင်းကြီးကလည်းဦးဆောင်ကြီးတက်ခဲ့ပါလေ။သူဟာစစ်တပ်မိသားစုကကြီးပြင်းလာခဲ့သူဖြစ်ပါလေ။ဒီလိုဆရာနာရှင်စန့်ကျင်ကြီးတက်လှူရှာမှုတွေဖြစ်ပြီးတော့မကြခင်မှာလုံခြုံရေးတပ်တွေကလူအုပ်ထဲကိုမြေယူပုံတွေရေပိုက်တွေနဲ့ထိုးသွင်းပြီးလူစုခွဲခဲ့တယ်လို့ကြီးစံအစ်စ်တွေရာဘာကြီးတွေတုံးပြီးတော့လူအုပ်ထဲကိုပြစ်ခဲ့ပါလေ။2021 August လအထိစီးရင်အရဆိုရင်ပြည်သူတစ်ထောင်လောက်အသက်ခံရတဲ့အကြောင်းနိုင်ငံရေးကျင်းသားများကွေးစောက်ရှောက်ရေးအဖွဲ့ AABB ကပြောပါတယ်။ဒီနောက်ပိုင်းမှာမတ်တင်စာရှင်လေးကြီးကကိုယ့်အိမ်မှာကိုမနေရပဲတခြားအိမ်တွေမှာလိုက်ပုံးနေရင်းနဲ့တိုင်းသားကိုပိုင်အုပ်ချုပ်ခွင့်ရနေမိတဲ့မှာဝင်ပုံးခဲ့ပါတယ်။အခုချိန်မှာသူဟာဘေးကင်းလုံခြုံမှုကိုရတဲ့အခြေအနေမျိုးရောက်နေပြီမဲ့လေသူ့လိုမလွတ်မြောက်နိုင်တဲ့သူတွေကိုမမေ့နိုင်ဘူးလို့သူကပြောပါတယ်။ I still have nightmares and I still have a lot of different အိမ်မဆိုးရမနေသေးပါ။ကျမရဲ့မိတ်ဆွေတငယ်ချင်းတွေအသက်ခံရထောင်ချနှိပ်စက်ခံရပြီးတော့ကျမကြတော့လွတ်မြောက်နေသူတယောက်အနေနဲ့အပြစ်ရှိသလိုခံစားရပါတယ်။ဘာမှတယောက်အနေနဲ့ရောစစ်တပ်မိသားစုကကြီးမြင်းလာသူတယောက်အနေနဲ့ဒီအခြေအနေကိုတွန်းလှန်ဖို့ကျမမှတာဝန်ရှိရလို့ခံစားရတဲ့ဒီစိတ်နဲ့ပဲရုန်းကန်လို့နေရလားလို့သူကပြောပါလေမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အနိုင်ရခဲ့တဲ့2020ရွေးကောက်ပွဲမှာမဲမဲ့သဘောမှုတွေရှိခဲ့တဲ့ဆိုတဲ့အကြောင်းပြချက်နဲ့2021ဖေဖော်ဝါရီလတရက်နေ့မှာဗိုလ်ချုပ်မှုကြီးမြောင်းလိုက်ဦးဆောင်တဲ့မြန်မာစစ်တပ်ကအာဏာသိမ်းလိုက်ပြီးတော့စစ်အုပ်ချုပ်ရေးကောင်စီကိုဖွဲ့စည်းခဲ့ပါလေတနစ်ကြာလာတဲ့အချိန်ထိကြမ်းဖက်မှုတွေဆက်ပြီးတော့ဖြစ်ပွားနေသေးပါပြည်သူတွေကလည်းပြည်သူ့ကာကွယ်ရေးတပ် PDF တပ်ဖွဲ့ဖွဲ့စည်းပြီးတော့စစ်တပ်ကိုတိုက်ခိုက်နေပါလေစစ်တပ်ဘက်ကလေကြောင်းလိုင်းတိုက်ခိုက်မှုတွေကြောင့်ကြီးရွာနဲ့မြို့နယ်ပြည်သူတွေအုံအင်းစုခွာထွက်ပြေးရနေပြီးတော့တချို့ကတော့ထိုင်းဘက်ကိုထွက်ပြေးကြတယ်လို့တချို့ကလည်းတော်ရဲမှာပုံနေကြပါတယ်။တိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့လည်းစစ်ပွဲတွေဖြစ်နေတာပါ။အောင်မြင်မှုရနိုင်တဲ့အခြေနှစ်ဖက်လုံးမှာတစ်ဖက်ကမှတိတိတသာအားသာနေရကိုမတွေ့ရဘူးလို့ ICG အဖွဲ့ရဲ့ Thomas King ကပြောပါတယ်။ The stage sort of set for a prolonged conflict.နေရှိလာများကြာရှည်စွာပြိပခဖြစ်မဲ့အခြေအနေမှာရှိနေပါရယ်နှစ်ဖက်စလုံးကညှိနှိုင်းတာမျိုးလူလားပုံမရသလိုနောက်ဆုတ်ရင်အကျိုးရှိမယ်လို့ထင်တဲ့ပုံလည်းမရပါဘူးဒါမျိုးမဖြစ်နိုင်တဲ့အခြေအနေပါလာမယ့်နှစ်ပိုင်းနေ့အတွင်းမှာတော့ပြိပခအခြေအနေကရော့လာနိုင်ဖို့အခက်အခဲတဲ့အလားအလာကိုတွေ့ရပါတယ်တဲ့မယ်ဒီလမ်းမနဲ့အဖြေရှာဖို့လည်းခက်ခဲပါသည်မြန်မာစစ်ကောင်စီအနေနဲ့အာဆီယံဘုံသဘောတူညီချက်၅ချက်တန်းလိုက်နာဖို့အာဆီယံကပြောဆိုထားပေမဲ့လည်းမြန်မာစစ်ကောင်စီဘက်ကအခုချိန်ထိလိုက်နာခြင်းမရှိသေးပါဘူးအာဆီယံလက်ကျဥက္ကဋ္ဌဖြစ်တဲ့ကမ္ဘောဒီးယားနိုင်ငံဝန်ကြီးချုပ်ဟွန်ဆန်ကတော့ဗကြတိကင်ကလည်းမြန်မာနိုင်ငံကိုတွားရောက်ပြီးတော့ဗိုလ်ချုပ်မှုကြီးမရလိုက်နေနေပြီးတော့မှတွေ့ဆုံခဲ့ပါသည် A lot of people in Myanmar that I speak to now see မြန်မာရေးဟာကိုဘာသာကိုဖြည့်ရှင်းရမယ့်အခြေအနေလို့မြန်မာနိုင်ငံထဲမှာရှိနေတဲ့ပြည်သူအများစုကမြင်ကြပါတယ်ဒီမိုကရေစီရှိတဲ့အနောက်နိုင်ငံတွေကလည်းနိုင်ငံတကာလူ့အခွင့်အရေးလှုပ်ရှားမှုတွေနိုင်ငံတကာသတင်းမီဒီယာတွေအားလုံးကမြန်မာနိုင်ငံကိုပစ်ထားကြတယ်လို့မြန်မာပြည်သူတွေကမြင်ကြပါတယ်မြန်မာစစ်တပ်စစ်ကောင်စီနဲ့မြန်မာတပ်မံပြည်သူတွေအကြားပိုပြီးခါတိတဲ့ပြိပခတွေထပ်ဖြစ်လာမယ်လို့ထင်ပါတယ်စစ်တပ်ကနေထွက်ပြီးတော့တော်လိုင်းရေးမှာပါဝင်လာတဲ့စစ်သားတွေကိုတိုက်တွန်းတဲ့စီစဉ်တစ်ခုကိုမဲတင်စာရှင်လေးကြီးကနေဆက်ကနေလှုပ်ဆောင်နေပါတယ်ဒီဖြစ်ဖြစ်နေစစ်တပ်ဘက်ကဆုတ်ယုတ်တာကိုတွေးလာရမယ်လို့သူကယုံကြည်ရပါ If we keep onDoing this resistant မကနဲ့အတွေးခေါ်ရင်းနဲ့မကနဲ့လမ်းကြောင်းကနေတော်လိုင်းရင်းကိုဆက်လုပ်သွားမယ်ဆိုရင်နောက်ဆုံးမှပြည်သူတွေအောင်နိုင်မှာပါမြန်မာနိုင်ငံမှာဆရာနာသိမှုနဲ့ဆရာနာရှင်တွေမရှိတော့အောင်လို့တဖြည်းဖြည်းချင်းလှုပ်ဆောင်တော့မှဖြစ်တယ်လို့သူကပြောပါတယ်စစ်တပ်ကဖမ်းဆီးတပ်ဖြတ်နှိမ်နှင်းမဲ့ရန်ကုန်နားလည်ရတာနဲ့ပြည်သူတွေကလမ်းပေါ်ထွက်ပြီးတော့ဆရာနာရှင်ဆက်ကျင်တဲ့အကြောင်းဆန္ဒပြနေကြတာကိုအာဏာသိမ်းပြီးတနစ်တာကြတဲ့အချိန်ထိတွေ့နေရဆဲဖြစ်ပါတယ်ရှင်